ကျွန်တော်တို့ကြားပါစားခင်ဗျာအော်တိုဘာလ26ရက်နေ့လည်ခင်း3နာရီအထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ဝေယံပါမုံရမျိုးမှာတော့ဒုရဲအုပ်နဲ့ရဲသားကိုဘိုးခွန်စာအဖွဲ့ကတိုက်ခိုက်ပြီးတနက်နှစ်လက်သိမ်းဆီးလာနိုင်ပါတယ်မြမဆရာနာသိမ်းမှုအပေါ်တာဝန်ယူမှုရှိစေဖို့တိုးမြင့်လှုံ့ဆော်သွားမယ်လို့ကံတမရအမျိုးသားလုံခြုံရေးအကြံပေးကပြောဆိုလိုက်ပါတယ်ကျိုင်လန်းမျိုးနဲ့မင်းဆန်ရွာကစေအုပ်စုပိုင်းမိုင်းတဲတာဝါတိုင်းမိုင်းခွဲဖျက်ဆီးခံရတယ်လို့သိရပါတယ်ခင်ဗျာဒီသတင်းတွေနဲ့ဒီကနေ့နေ့လယ်ပိုင်း3နာရီအထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့မုံရွာမြို့စက်မှုဇုံအတွင်းမှာရှိတဲ့ KTV ကနေပြန်ထွက်လာတဲ့ဒုရဲအုပ်နဲ့တပ်သားတအူးကိုဘိုးခွန်စာဦးဆောင်တဲ့ SIA အဖွဲ့ကတိုက်ခိုက်ပစ်တက်ခဲ့ရာရဲသားတအူးကတော့နေရာမှာပဲပွဲချင်းပြီးတေဆုံးပြီးတနက်နှစ်လက်သိမ်းဆီးရမိခဲ့ကြောင်းသိရပါတယ်ခင်ဗျာဒီကနေ့အော်တိုဘာလ26ရက်မနက်စောပိုင်း4နာရီချိန်မှာမုံရွာမြို့စက်မှုဇုံ1ဆွေတော်လမ်းမှာရှိတဲ့ KTV ကနေပြန်ထွက်လာသူဒူရဲအုပ်ဝင်းကျော်မျိုးနဲ့အခြားရဲသားတအူးပြစ်ခတ်တိုက်ခိုက်ခံရတာဖြစ်တယ်လို့ဘုခွန်စာကမစ္စည်းမကိုပြောပါတယ်ကျွန်တော်တို့ရဲ့ထောက်လန်းရေးသမားတွေကသတင်းပေးထားတာသူတို့ KTV ကိုသွားတယ်ဆိုတာဒါကိုစောင့်ပြီးတိုက်တာပါ KTV ကအထွက်ဆိုင်ကယ်စီးပြီးတော့သူတို့ပြန်နေမလမ်းမကမ်းနေရာရောက်တော့ကျွန်တော်နဲ့ရဲဘော်တွေကစပြီးတော့ပြစ်တာပဲသူတို့မောင်းပြီးတော့ပြေးတယ်ဒါပေမဲ့ guide 100လောက်ကြတော့ဆိုင်ကယ်လဲသွားတယ်လို့တိုက်ပွဲမစ်ရှင်လှုပ်ဆောင်မှုကိုသူကပြောဆိုပါတယ်ဆိုင်ကယ်လဲကြနေတဲ့ရဲနှစ်ဦးထံကိုဘိုခွန်စာနဲ့အဖွဲ့ရောက်ချိန်မှာတော့အဲ့ဒီရဲနှစ်ဦးရဲ့ဝမ်းပိုင်းနဲ့ယင်ဘက်မှာတနက်ထိမှန်တံရတွေကိုတွေ့ရကြောင်းနဲ့အနီးကပစ်ချက်နဲ့ထပ်မံပစ်ခတ်ခဲ့ကြောင်းဘိုခွန်စာကပြောပါတယ်ခင်ဗျာကျွန်တော်တို့အချက်20နီးပါးပစ်လိုက်ကြတာသူတို့ကမှစကားပေါက်လိုပဲတံရတွေတော့အများကြီးပဲမတည်သေးဘူးလှုပ်နေသေးတယ်အနားရောက်မှဥကောင်းကိုပစ်ပြီးနှစ်ယောက်လုံးကိုအဆုံးသတ်ပေးလိုက်တယ်ပြီးတော့ခြောက်လုံးမျိုးတနက်နှစ်လက်ရဲ့စကားပြောဆက်အသေးတစ်ခုရဲ့ကြီးစံအတောက်20ကျော်လောက်ရဲ့ရလိုက်ပါတယ်လို့စစ်ကောင်စီလက်အောက်ခံရဲသားတွေတေဆုံးပုံနဲ့လက်နက်တွေရရှိပုံကိုသူကပြောပြပါတယ်တနက်တန်ရာနေနဲ့သေဆုံးနေတဲ့ရဲတပ်သား2ဦးကိုမနက်ခင်း9နာရီအချိန်မှာအင်အား50လောက်ပါတဲ့စစ်ကောင်စီတပ်သားတွေကလာရောက်ကောက်ယူပြီးတော့နှီးဝင်းချင်းကအိမ်ဒီကိုဝင်ရောက်စစ်ဆေးမှုတွေပြုလုပ်ခဲ့ကြောင်းသိရပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့အာဏာသိမ်းစစ်တပ်ရဲ့ရက်စက်ကြမ်းကြုတ်တဲ့အကြမ်းဖက်မှုပေါ်စိုးရင်ရောင်းတဲ့ဆရာနာသိမ်းမှုအတွက်တာဝန်ယူမှုရှိစေဖို့အမေရိကန်နိုင်ငံကဆက်လက်တိုးမြှင့်လှုံ့ဆော်သွားမယ်လို့သမ္မတဂျိုးဘိုင်ဒန်ရဲ့မြို့သားလုံခြုံရေးအကြံပေးဂျိတ်ဆူလီဗန်ကပြောပါတယ်မြန်မာနိုင်ငံရဲ့ဆိုရအန်ယူဂျီရဲ့ယာယီသမရဒူအားလရှိလာနိုင်ငံခြားရေးဝန်ကြီးဒေါ်စင်မာအောင်နဲ့အမေရိကန်သမရရဲ့အမျိုးသားလုံခြုံရေးအကြံပေးတို့မနေ့ကအော်တိုဘာ25ရက်နေ့ကတွေ့ဆုံတဲ့အချိန်ဂျေးဆူလီဗန်ကဒီလိုပြောကြားခဲ့တာလည်းဖြစ်ပါတယ်။ဒါပြင်ပြီးခဲ့တဲ့ရက်ပိုင်းကဖမ်းဆီးခံလိုက်ရတဲ့88မျိုးဆက်ကျောင်းသားခေါင်းဆောင်ဦးချင်မီကိုပြန်လွှတ်ပေးဖို့နဲ့မတရားဖမ်းဆီးထားသူအလုံးကိုလွှတ်ပေးဖို့အမေရိကန်ကဆက်လက်ထောက်ခံပံ့ပိုးသွားမယ်လို့လည်းကန်သမရဂျိုးဘိုင်ဒန်ရဲ့အမျိုးသားလုံခြုံရေးအကြံပေးဂျေးဆူလီဗန်ကပြောကြားခဲ့ပါတယ်တွဲဆောင်ရာမှာအာဆီယံသဘောတူညီချက်၅ချက်အပါအဝင်စစ်ကောင်စီရဲ့တာဝန်ယူမှုတာဝန်ခံမှုနဲ့ပတ်သက်ပြီးထိထိရောက်ရောက်ဆောင်ရွက်နိုင်ရေးနဲ့မြန်မာနိုင်ငံဆက်အာဏာသိမ်းမှုနောက်ဆက်တွဲအကြမ်းဖက်ဖမ်းဆီးထိန်းသိမ်းမှုတွေလူသားချင်းစာနာထောက်ထားရေးအကူအညီတွေဒေသတွင်းနိုင်ငံတွေနဲ့ပူးပေါင်းဆောင်ရွက်နိုင်ဖို့ကိစ္စရပ်တွေကိုဆွေးနွေးခဲ့ကြတယ်လို့သိရပါတယ်ခင်ဗျာနောက်ထပ်သတင်းပုဒ်အနေနဲ့ AR တိုင်းကြိုက်လက်မြို့ဖောင်ရွတ်စိတ်ကျေးရွာအုပ်စုမင်းဆန်ရွာမှာရှိတဲ့အကြမ်းဖက်စစ်အုပ်စုပိုင်းမိုင်းတဲတာဝါတိုင်းကိုဒီကနေ့အော်တိုဘာလ26ရက်မနက်ပိုင်း3နာရီမိနစ်30အချိန်လောက်မှာမိုင်းခွဲဖျက်ဆီးလိုက်တယ်လို့အေယာကဗေဒါဖျာပုံခရိုင်အင်အားစုအဖွဲ့ဝင်တဦးကပြောပါတယ်မိုင်းပေါက်ကွဲမှုကြောင့်တာဝါတိုင်းအောက်ခြေမှာရှိတဲ့ဆက်တွေဝါယာကြိုးတွေနဲ့ဆိုလာပြားတွေအလုံးပျက်စီးသွားခဲ့တယ်လို့လည်းသူကထပ်ပြီးတော့ပြောပါတယ်ပေါက်ကွဲမှုပြီးမှတော့စစ်ကောင်စီတပ်သားတွေနဲ့ရဲသားတွေကအဲ့ဒီတာဝါတိုင်းအနီးမှာစစ်ဆင်မှုတွေပြုလုပ်နေတယ်လို့လည်းဒေသခံတဦးကပြောပါတယ်ခင်ဗျာအခုတာဝါတိုင်းဖျက်ဆီးခံရမှုအပါအဝင်ရီတိုင်းမှာရှိတဲ့စီအုပ်စုပိုင်းမိုင်းတဲတာဝါတိုင်းတွေဖျက်ဆီးခံရမှုကစုစုပေါင်း10ကြိမ်အထိရှိပြီလို့ဒေသပျောက်ကြားတပ်ဖွဲ့ဝင်တို့ကမစ္စည်းမကိုပြောပါတယ်ဒီကနေ့နေ့လယ်ပိုင်းရဲ့နောက်ဆုံးသတင်းပုဒ်အနေနဲ့ဂရင်းနီပြည်နယ်အတွင်းမှာရှိတဲ့ဂရင်းနီမျိုးသားများကာကွယ်ရေးတပ်ဖွဲ့ KNDF တပ်ရင်း6ရဲ့စစ်တပ်နန်းစစ်မွေးနဲ့ပတ်သက်ပြီးတော့ပြန်ကြားရေးနဲ့ရုံးတာဝန်ခံကိုဇော်ထက်ကိုမစ္စည်းမကဆက်သွယ်မေးမြန်းထားပါတယ်ဒီရုပ်သက်ပိုင်းပြည်စုံကိုလည်းကျွန်တော်တို့ဆက်လက်ကြည့်ရှုကြရအောင်ပါကျွန်တော်လာတာတော့ကျွန်တော်ကလာတာ
ဒါတော့ကျွန်မရန်ကုန်ပါဗော။အာ ဒီကြောင်းစီလာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီဖြတ်တိုက်တာတွေရှိတယ်အာဘယ်လိုပြောမလဲကြောက်ရက်စနစ်နဲ့တိုက်တာတွေရှိတယ်ဘယ်လိုရှောင်လဲလို့များရှိရင်လဲဖြတ်တိုက်တွေရှိရပါတော့သုတ်တင်နေချင်းလဲသုတ်တယ်ဘယ်လိုပြောအဲ့တော့တင်နန်းလဲနှစ်ခုနှစ်ချိန်မြောက်တင်နန်းပေးပြီဆိုတော့တင်နန်းဝင်အဓိကဘယ်လိုလုပ်ငန်းတွေလာတက်လေရှိလဲသူတို့ရဲ့အခြေအနေနဲ့ပတ်သက်ပြီးတော့အခုဘယ်လိုသုံးသ
ကျွန်တော်ယူရပါပါသူရှင်လဲပြောမယ်အများဆုံးပါကြပါသူအရန်ကြိုးစားကြကြနေဖို့မဆောင်မှုရမဆောင်ဘောနော်ကိုကတ်တိုင်းပါမရှိဘူးဟိုဒီစစ်ကောင်စီကိုတော်လန်ဖို့အတွက်မှာသူတို့အားတော်ခွန်ဆိုင်နေကြိုးစားကြတွေ့ရပါတယ်ကျွန်တော်တို့ပြောကြပါဒီဒါလူငယ်တွေဘောနော်အဲ့တော့ဒီခုနလူငယ်တွေလူငယ်တွေလည်းဒီတော့ထဲမှာဒီလိုမျိုးအခက်အခဲအကျတဲ့တွေကြာမှာနေရတယ်ဆိုတော့အဓိကအဖြစ်တော်ထဲမှာဆိုတော့ ဘလူတွေခက်ခက်ခဲခဲနဲ့လူငယ်တွေဖြတ်တန်းနေရတာကိုအခုမြင်ရလေအဲ့ဒီထက်အကြောင်းအရာလေးတစ်ခုလောက်ပြောပြပေးလို့ရမလားဒီမှာအခက်အခဲကျွန်တော်မြင်ရတဲ့အခက်အခဲဆိုရင်တချို့ဆိုရင်ကျွန်တော်ဒီခုစဉ်ကျွန်တော်ဒီမိုးရာပြည်လိုမျိုးဟာမျိုးဆိုလို့ရှိရင်ကျွန်တော်เนาะတော့ထဲမှာရိတ်ခါချင်းပိနေတာအစမလွယ်ဘူးပေါ့เนาะအဲအခက်အခဲကြီးတော့အများကြီးရှိတယ်ဗျအများကြီးရှိတယ်ဆိုတော့အဲတော့ထ
มวยเนี่ยมาไอ้มวยเนี่ยมาซาอะไรชิ้นนี้มวยชี้เลยนะคะเลยทมิ้นชะลูมียาวมีมวยลูมียาวเสียจริงๆเนาะอีเข้าใจเจ้าดีจุ๊ซ่าอะไรชิ้นจุ๊ซ่าเข้าใจเจ้าดีอะไรมือซาอะไรชี้อะวะเนาะอะไรมือชี้เพราะถ้าเขาเสียวะเนาะจริงๆดีไต้หวันเถอะเนี่ยไปไต้หวันเถอะเลยไต้หวันเถอะเลยชิ้นมาไปลูยงเลยทมิ้นเนี่ยจริงๆรู้จริงๆเนี่ยไปทมิ้นซาขันนี้ชิ้นมาเล่นอะไรจี๋จ้าจริงๆรู้ดีเลยเลยทมิ้นซาขันไอ้ทมิ้นเ
ဟုတ်ကဲ့ပြီးတော့မှကျွန်တော်အရာတွေဒီမှာသမီးထုတ်ဆိုတာအဲ့နဲ့ပြီးနဲ့ပန်းနဲ့သမီးထုတ်လည်းမတတ်နိုင်ဘူးကွာစားမှာလို့ဆိုပြီးအဲ့လိုစားတဲ့ခါလေးရှိရအောင်တော့ဒါဟာတာလုံးဝအမတ်တရားပဲကွာကျွန်တော်ဒီညာဘက်ကြီးတခါလေးကြောက်လဲဒီလိုပဲပေါ့ဟိုကျွန်တော်မှတော့အဲ့လိုစားတော့အဓိကကျွန်တော်ခက်ခဲပါပြီဘောနော်စားတော့ခက်ခဲလည်းရတယ်ကျွန်တော်အနေထိုင်ဆင်းရဲလည်းရတယ်ဘောနော်အ
ချင်းနေပေါ့ဟိုဘယ်လိုပြောကျင်လဲဒီတိုက်ပွဲမှာစစ်ကောင်စီကိုနိုင်နိုင်မလားအခုဘယ်လိုယူဆလဲဟောကျွန်တော်တို့ကဟိုနိုင်မလားဆိုတာချက်ပေါ့နော်ကျွန်တော်တို့နိုင်ဟိုနိုင်ရမယ်ဆိုရယ်စိတ်ကြိုက်တယ်เนาะကျွန်တော်တို့တော့ဟောဒီကျွန်တော်မရတော့ဘူးကျွန်တော်တို့ဒီတာကြီးနဲ့ကိုမရတော့ဘူးအချိန်ကြီးကကျွန်တော်တို့ကဒီစစ်ကောင်စီကိုကျွန်တော်တို့အပြီးပြတ်ချီမောင်းမှကျွန်တော်တို့တော့နောက်သားတွေရောကျွန်တော်တို့ဒီအကုန်လုံးအားကြီးကျွန်တော်တို့ရဲ့ဘယ်လိုပြောမလဲဒီလိုကြီးချင်တဲ့ဒီမိုကရေစီနဲ့ကျွန်တော်ဟိုလှပတဲ့ဘဝကြီးကျွန်တော်ဖက်တန်းနေမှာပေါ့နော်အဲဒါကြောင့်မို့ကျွန်တော်တို့တွေကဟိုတည်ချင်းရှင်ချင်းနေနောက်ထားကျွန်တော်တို့ကနိုင်ဝင်နိုင်ရမယ်ဆိုတဲ့စိတ်နဲ့တိုက်နေရပါပေါ့နော်နိုင်ငံနဲ့ပြားမှာတိုက်နေတဲ့အဖွဲ့အစည်းတွေရောဟိုဒီကျွန်တော် PDF တွေအကုန်လုံးကဒီလိုစိတ်နဲ့ပဲတိုက်နေရဆိုတာကိုကျွန်တော်ယုံကြည်ပါတယ်အဓိကတိုက်ပွဲဝင်တဲ့ရဲဘော်တွေမဟုတ်တဲ့တခြားပြည်သူတွေရောဘာတွေသတင်းစကားပါကျင်သေးလဲဗျဘာတွေသတင်းစကားပါကျင်လဲဆိုတော့သတင်းစကားပါကျင်ကတော့အများကြီးပဲပေါ့ဗျာအဲတချို့အဓိကအာဆီယံသူပြလူကြီးပေါ့နော်ချိုးတွေပြောတာပါအာသူတို့တွေဆိုလို့ရှိရင်ဘယ်လိုပြောမလဲသူတို့ဆိုရင်ကိုယ်လည်းကြာပြရလို့ဘယ်လိုဘားတွေသွားတယ်ပြောကလပ်တွေတက်တယ်ပေါ့နော်အဲဘယ်လိုပြောမလဲအဲ့ဒါကြီးကဘယ်လိုပြောမလဲကျွန်တော်တို့ဒီတော်လန်ရေးပြန်နှောင်းရှင်ဖြစ်နေတယ်ဒီတော်လန်ရေးမှာပါဝင်နေတယ်ဆိုတော့နှောင်းရှင်ဖြစ်နေတယ်အဲ့ဒါကြီးကလေဘာလို့လဲဆိုတော့အာဒီပုံတွေကြည့်ပြီးတော့ကျွန်တော်တို့ဒီကျွန်တော်ဆိုလို့ရှိရင်လည်းဒီကျွန်တော်အောက်ကလူတွေရောကျွန်တော်တို့ရောပေါ့နော်စိတ်မကောင်းကြဘူးဗျာဒီက
ငါတို့ဒီမှာတိုက်ပွဲတွေဝင်နေသူတို့ကဒီဘောနော်တချို့ရောလူတွေကတော့မြို့ပြမှာအဲ့လိုမျိုးပေါ့နော်သူသွားလာပုံမှန်ပဲသွားလာလို့ရှာနေရယ်သွားလာစားတောက်နေကြတယ်အဲ့ပုံတွေမရောက်ရှင်ကိုရီးယားတော်တွေကဘယ်လိုပြောမလဲခေတ်ရင်ပြောမစင်မင်းတို့ကတော်တွေကမင်းတို့ကမင်းတို့ခင်ရပြီးသွားကြတယ်ငါတို့ကဒီမှာကြီးကြီးပဲဆိုတဲ့စိတ်နဲ့သူတို့ကအဲ့လိုပြောနေသူတို့ခံစားပါတော့လောက်ရတရားကြောင့်အဲ့ကြောင့်မို
မကြတာဘူးเนาะသွားပါဦးကျွန်တော်မဟုတ်လူပဲပေါ့ဗျာပြည့်မလားကျွန်တော်လည်းအရင်တော့ကလူပြလူငယ်တွေပဲအဲ့တော့ကျွန်တော်တောက်တာရှိရဲစားတာရှိရဲသွားတာရှိရဲအဲအလုပ်ချင်နေတော့ဟို Facebook ပေါ့ Social ပေါ့မှာရှိနေဆိုတော့ဒီဟာဟိုဒါတာမန်လောက်ရတဲ့ခုပေါ့เนาะဒါပေမဲ့အခုလိုချင်နေမျိုးကြောင့် Channel တွေခက်ခဲနေတဲ့အချိန်မှာပေါ့เนาะကျွန်တော်ဒီဟာဒီလိုလောက်ရတဲ့ကိုရှောင်တင်နေလို့ရှင်ပါဗျမသွားမလာနဲ့မပေါ့ဘူးသွားလာသားတော့ပါအဲစိတ်ခပောက်နေနဲ့တွားကြပါဒါပေမဲ့ဘယ်လိုပြောမလဲဟိုဒီလိုမျိုးကိုတည်ရန်တင်တာဒီအဲ့လိုမျိုးပေါ့နော်ဆိုရှယ်မှာရန်ဒီခါဒီတင်တာရောကျွန်တော်ကဟိုဘယ်လိုမလဲစိတ်မကောင်းဘူးဗျာကျွန်တော်အနေနဲ့ဆိုရင်အဲ့လိုမျိုးတော့ရှိတာပေါ့မျိုးပြလူတွေလည်းအဲနောက်တစ်ခုကမျိုးပြလူတွေအကုန်လုံးပေါ့နော်ဒီတော်လိုင်းကြီးမှာပါဝင်နေတဲ့သူတွေအကုန်လုံးဒီကတော့ဒီကျွန်တော်ဟိုကျမ်းမာရေးကိစ္စကြပါနော်အခုစနေရာဒီအခုပြောင်းနေရှိမယ်ကျွန်တော်ကိုရိုနာလည်းအဲဒီဗိုင်းရပ်ကလည်းပိုပြီးကလည်းအကြီးကျယ်မပြောင်းသေးတဲ့အတွက်အဲ့ကျမ်းစာကြပါဘောနော်ကျွန်တော်ဒီတော်လိုင်းကြီးကတော့အောင်အောင်ရမယ်ပေါ့အော်တိုဘာလ26ရက်နေ့လည်ခင်း3နာရီထိနောက်ဆုံးရရှိခဲ့တဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါမီဇီမာကိုစောင့်မျှော်ကြည့်ရှုနားဆင်ကြတဲ့ပရိသတ်အပေါင်းနဲ့မြန်မာပြည်သူပြည်သားအပေါင်းကိုဗစ် -19 ကပ်ရောဂါကကင်းဝေးကဆေးရနာရှင်စနစ်ဆိုးလက်အောက်ကအမြန်ဆုံးလွတ်မြောက်ပါစေလို့ဆုမွန်ကောင်းတောင်းလိုက်ရပါတယ်ထူးခြားတဲ့သတင်းတွေနဲ့အခုကျွန်တော်တို့မကြခင်မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ